လွန်ခဲ့တဲ့နှစ်ပေါင်း600ကျော်အင်းဝခေဦးကာလပထမမင်းခေါင်ကြီးစိုးစံတဲ့အချိန်မြမရာဇဝင်ထဲမှာယနေ့တိုင်နာမည်ကျော်ကြားဆဲဖြစ်တဲ့တကိုးကြီးငတက်ပြားပေါ်ထွန်းခဲ့ပါတယ်။သူဟာရိုးရိုးတကိုးမဟုတ်ပဲသူ့ရဲ့ခိုးနီးပြူဟာတွေကြောင့်လူအများအံ့ဩခဲ့ရသူပါ။ငတက်ပြားဟာတောင်တွင်းကြီးနယ်မြို့လူလင်ကျေးရွာမှာမွေးဖွားခဲ့ပါတယ်။ငယ်စဉ်ကတည်းကရုပ်ရည်တံပြန်ပြီးအရက်အမောင်းမြင့်မားကဖြက်လက်ပေါ်ပါတဲ့ကိုခန္ဓာရှိသူပါ။သူ့ရဲ့ထူးခြားချက်ကတော့တိတ်ဆိတ်စွာလှုပ်ရှားနိုင်တာနဲ့ဉာဏ်ပညာထက်မြက်တာပဲဖြစ်ပါတယ်။ငတက်ပြားဟာခိုးခြင်းအတတ်ပညာကိုစနစ်တကျလေ့လာခဲ့ပါတယ်။ညအမှောင်ကိုအသုံးပြုပုံခြေရာမကြံအောင်တွာလာပုံတော့ခတ်ထားတဲ့တကားတွေကိုဖွင့်နည်းတွေပါဝင်ပါတယ်။ဒါကြောင့်သူ့ကိုဆရာကြီးတယောက်လိုလေးစားကြသူတွေလည်းရှိခဲ့ပါတယ်။ငတက်ပြားရဲ့သတင်းဟာအင်းဝနေပြည်တော်အထိပြန့်နှံ့သွားခဲ့ပါတယ်။ဘရင်မင်းခေါင်ကြီးဟာသူ့ကိုဖမ်းဖို့မြို့စောင့်တပ်တွေကိုအရှိန်အဟုန်မြင့်ရှာဖွေခိုင်းခဲ့ပေမဲ့ငတက်ပြားကတော့ဖမ်းမရတဲ့အပြင်ဘရင်နန်းတော်ထဲအထိဝင်ပြီးခိုးယူမယ်လို့တောင်ကြုံဝါခဲ့ပါတယ်။တညမှာတော့ငတက်ပြားဟာတကယ်ပဲနန်းတော်ထဲကိုခိုးဝင်ခဲ့ပါတယ်။ဘရင်အိတ်ဆောင်တဲ့အထိရောက်သွားပြီးမင်းခေါင်ကြီးအိပ်ပျော်နေတဲ့ခေါင်းအောင်အောက်ကလက်ဝတ်ရတနာတွေကိုခိုးယူသွားရုံတင်မကပဲခေါင်းအောင်ကိုတောင်လဲလှယ်သွားခဲ့ပါတယ်။ဒီလုပ်ရက်ဟာငတက်ပြားရဲ့ရဲစွမ်းတတိနဲ့ဉာဏ်ပညာကိုပြသရာရောက်ခဲ့ပါတယ်။ငတက်ပြားရဲ့ခိုးမှုတွေဟာကြာလာတော့အဖမ်းခံခဲ့ရပါတယ်။ဘရင်ရှိကိုခေါ်ဆောင်လာတဲ့အခါမှာတော့တေရမာကိုမကြောက်ဘဲဘရင်မေးခွန်းတွေကိုရဲရဲဝံ့ဝံ့ပြန်လည်ဖြေကြားခဲ့ပါတယ်။ကျွန်တော်မျိုးဟာတကိုးကြီးငတက်ပြားပါပဲ။တေရမာကိုမကြောက်ပါဘူးလို့ဆိုခဲ့ပါတယ်။မင်းခေါင်ကြီးဟာငတက်ပြားရဲ့အရေးချင်းနဲ့တတိကိုသဘောကျသွားခဲ့ပါတယ်။ဒါကြောင့်သူ့ကိုမတက်ဘဲသူ့ရဲ့အရေးချင်းကိုတိုင်းပြည်အတွက်အသုံးချဖို့အမှုထမ်းစေခဲ့ပါတယ်။ငတက်ပြားဟာနောက်ပိုင်းမှာတိုင်းပြည်အတွက်အကျိုးပြုတဲ့သူရဲကောင်းတစ်ယောက်ဖြစ်လာခဲ့ပါတော့တယ်။